မင်္ဂလာပါခင်ဗျာကျွန်တော်ဒီခါတော့ online ကနေစိတ်ချယုံကြည်စွာဝယ်ယူအားပေးတဲ့အကူတယောက်စီကိုကျွန်တော် TV သွားပြီးတော့တက်ဆင်ပြီးมาဖြစ်ပါတယ်ဆိုတော့ TV ကတော့လက်မကတော့ကျွန်တော်တို့68လက်မဆိုတော့အကြီးကြီးပေါ့ဗျာတော်တော်ကြီးပါတယ်ဒါပေမဲ့ဈေးနှုန်းအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့အကုန်လုံးဈေးတက်တဲ့ကာလမှာဆိုလို့ရှိရင်ဒါရွှေ400,000တောက်တော့တန်ဖို့ရှိရယ်ပေါ့နော်အခုခေတ်ကာလပေါက်ဈေးရဆိုရွှေ400,000တောက်တန်ဖို့ရှိရယ်ပေါ့အရင်တော့ရွှေဈေးရမရှိဘူးဒါရွှေဈေးနဲ့နှိုင်းရှင်းမယ်ဆိုရင်တော့ကျွန်တော်တို့ပစ္စည်းက400,000တောက်ပဲရှိပါတယ်400,000တောက်ကိုကျွန်တော်တို့ပစ္စည်းကိုဝယ်မယ်ဆိုလို့ရှိရင်68လက်မဆိုတော့ဧကန်းမှာကျွန်တော်တို့ဧည့်သည်ဆောင်းတွေလာလို့ရှိရင်လည်းတော်တော်လေးကိုခန်းနာလှပဆိုတာတွေးရမယ်ကိုယ့်ရဲ့အနေထားအများကြီးဗျာပြောင်းရမယ်သိရမလားရွှေလေးချက်သာပိုင်အဲ့လောက်မပြောင်းသေးဘူးကိုသက်ရှင်းလက်မတလုံးဝဲထားရင်တော့တော်တော်လေးမိုက်သားမှာတော့အမှန်ပဲဗျာโอเคကျွန်တော်တို့အဲ့ဒါကိုဆက်လက်သွားလောက်မှာဖြစ်တဲ့တဲ့ကြောင့်လိုက်ကြည့်ပေးပါအောင်ခင်ဗျာโอเคအဲ့ဒါဆိုတော့လောလောရတယ် TV ကိုဒီလို 45° စောင်းလိုက်ထည့်လားအေးအဲ့လို့တော်လေးဆောင်းရသလားဆောင်းလိုက်တော်လေးကလည်းတင်ရပါဘယ်လိုလဲကိုရက်နေနောက်ကိုเดี๋ยวเราดูเนาะเดี๋ยวผมโทรด้วยแล้วเดี๋ยวผมโทรเอาละเดี๋ยวนะครับมันไม่ได้ใช่ไหมตัวผมก็เป็นไงเดี๋ยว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 ဒီနေ့လေးချက်ကငါးပြည်နဲ့ဆယ်လက်မှရှိပါတယ်သူတော်အကောင်တော်တော်တည်သွားတဲ့ TV ရှိမှာ TV မျိုးစားကကျွန်တော်တို့ TC ရဲ့အမျိုးစားကျွန်တော်တို့ QR လေးနောက်ဆုံးမျိုးဆက်ဖြစ်ပါတယ်ကျွန်တော်အင်ဂျင်က Google Engine ဖြစ်ပြီးတော့ကျွန်တော်ရုပ်ထွက်ကမြင်နေရတဲ့ 4K ရုပ်ထွက်ဖြစ်ပါတယ်ဆိုတော့လက်မလည်း98လက်မစိုက်ဖြစ်တယ်ပြီးရင်အသံထွက်ကလည်းသူကဆောင်းပါပါတယ်ဗျကျွန်တော်တို့ Audio Speaker နဲ့လုပ်ထားတဲ့ဆောင်းပါ Woofer ဟောဒီမှာတွဲရပါဝင်ပါတယ်အထက်ထဲမှာပြီးရင်ထိုင်ထားပြီးသားပါဆိုတော့ကျွန်တော်ဒီဝယ်သူရဲ့ privacy ကတော့ကျွန်တော်တတိကျကျအကြာကြီးမရိုက်ခဲ့ပါဘူးခင်ဗျာဆိုတော့မိတ်ဆွေတို့ဘက်ကတော့68လက်မရဲ့ရုပ်ထွက်တဲ့ပုံဖက်ကိုကျွန်တော်ဒီဗီဒီယိုလေးနဲ့မျှဝေပေးလိုက်ပါတယ်သူရဲ့ဈေးနှုန်းက125သိန်းရှိပါတယ်ယနေ့ပေါက်သေးပါခင်ဗျာ68လက်မ QLED TCM ပါခင်ဗျာ 4K Google TV ဖြစ်ပါတယ်ကုမ္ပဏီတရားဝင်အာမခံခင်ဗျာပါသောပစ္စည်းများကိုစိတ်ချယုံကြည်သွားမှာကြနိုင်ပါတယ် TV နဲ့ဟိုအကူနဲ့ဆိုဟိုအကူတော့တော်တော်သေးသွားတယ်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုနဲ့ကြည့်ဆုံးပါမယ်ခင်ဗျာ